ားလုံးမင်္ဂလာပါခင်ဗျာရဲစော်ပီယာနို music class ကနေပြီးတော့ကြိုဆိုပါရခင်ဗျာဒီကနေ့ကတော့ကျွန်တော်တို့မြန်မာသံတချင်းတွေမတီးခင်မှာသူ့ရဲ့အမှုတီးတဲ့ key အလိုက်ကိုဒါလက်ဆန်းလေးတီးတဲ့အထဲမှာဆန်းလို့ကောင်းတဲ့လက်ဆန်းလေးတစ်ခုကိုကျွန်တော်ပြောပြပြစီခင်ဗျာရှေးကတီးခဲ့တဲ့ပညာရှင်ဆရာသမားများကိုလည်းဒီစားကာရဝပြုပါရခင်ဗျာโอเคအဲ့လိုဆိုတော့ဒီလက်ဆန်းကိုကျွန်တော်ကအမူရင်းတွေ့တာကတော့ key အိမ်နဲ့ဆန်းရတာပါနော်အဲ့ဒါကိုကျွန်တော်ကတော့ဒီ C position နဲ့ပဲပြန်ပြီးတော့ဒီနေ့သင်ကြားမှာပဲဖြစ်ပါတယ်ခင်ဗျာโอเคဒီကတော့အဓိကကတော့ဒီလက်ဆန်းဆိုတဲ့သဘောကတော့ဒီလက်တည်းရှိသလိုစိတ်တည်းပါသလိုသချင်းနဲ့သက်ဆိုင်နဲ့တီးကွက်တွေထည့်ပြီးတော့တီးရတော့ဗောနော်ဒါဟိုလက်ဆန်းမှာမပါတဲ့အလုံးတွေရှောက်ဆန်းနေလို့ဘာမှမထူးဘူးဗောနော်အခုဆိုရင်ဒီလက်ဆန်းကတော့ဒါတန်မှန်အကြဗောနော်တန်မှန်အကြအောင်မှာ तू ကဒီ6ပေါက်အတန်တွေလည်းပါတယ်ဒီခုနှစ်တန်စင်ပေါ့နော်ခုနှစ်တန်စင်တီးလို့ရတယ်လက်ဆန်းလေးပေါ့နော်โอเคအဲ့တဲ့လို့ဆိုတော့ကျွန်တော်တို့သူ့ရဲ့ကြောရိုးလေးကိုအရင်သွားကြည့်မယ်နော်ကြောရိုးကတော့ so far mi ti do re do ti do ti la so la ti la soဒါတော့တစ်ဖြက်ဖြက်မယ်ပြီးရင် la fa so re do ti la fa ti mi fa so fa mi fa so โอเคဒီကောင်ကိုတစ်ဖြက်ဖြက်မယ်နှစ်ဖြက်ရှိသွားပြီเนาะပြီးရင် do so fa mi re do re ti do so fa mi re ti mi re do so do do so โอเคเนาะဒီနောက်ဆုံးဒါကတော့ဒီတရားတက်လိုက်တာပါเนาะအဲ့လိုဆိုတော့ဒီကြောရိုး notes ကိုတစ်လုံးချင်းပြန်တီးမယ်ဆိုရင်အဲ့လိုဖြစ်သွားမှာပေါ့နော်ဒါကတော့ lesson သဘောကတော့ဒီတကွက်ရွာဝင် audit ရှိသလောက်တီးလို့ရတာပေါ့နော် okay အဲ့လိုဆိုတော့ကျွန်တော်တို့ဒီဟာကိုပထမဒီတစ်စက်ကနေစသွားမယ်နော်ပထမတစ်စက်ကဘာဆိုရင်ပြောတဲ့နေတူမှာဒုနဲ့ဆုံးနဲ့တွေ့မယ်ပြောတဲ့နေတူဆိုဖာမီဒီကဲနာပြီးရင်ဒိုရီဒိုဒီကဒူတဲ့နေတူဒူပဲညာညာပဲအဲ့လိုသွားမယ်နော်လက်position ကိုတန်းရင်တန်းတယ်လို့ယူလို့ရတယ်ဆိုပေမဲ့ဒီမျိုးဟို assistant အကြကြအယူတာဟိုကောင်းတော့ဗောနော်ဒူတဲနဲ့ဒူပြင်တဲနဲ့ဒူဒူတဲနဲ့ဒူဒူဒိုဒီလာဆိုပြင်ဒူတဲနဲ့ဒူအဲ့ဒီမျိုးယူနော်ဒူတဲနဲ့ဒူဒါဆိုရင်တကြောင်ရပြီပေါ့နော် Okay နော်ဒီတလုံးပဲပြောပါမယ်နော်ဆက်စချင်းတလုံးကဆိုး Okay ပြီးရင်ဒုတိယအကြောင်ကတော့ La fa so re do di la fa La fa ဒီရမှာနော်ဒီရ Do ne te ne te doတဲ့နဲ့ဒီရအဲ့လိုဒီရကိုဖြတ်ယူလိုက်ရတာနော်ဖြတ်ယူလိုက်လို့ရှိရင်ရှေ့ကိုဆက်ဖို့တိမီဖာဆိုဖာမီဖာဆိုကမရတော့ဘူးနော်ဒါကြောင့်မို့ရိုးရိုးတဲတူပဲယူလိုက်မယ်နော်โอเคဒီမှာဆိုရင်တဲတဲတူနဲ့တဲနဲ့တဲတူတဲတိမီဖာဆိုဖာမီဖာဆိုအဲ့လိုယူမယ်နော်တဲတဲတူနဲ့တဲတဲတူနဲ့မီဖာဆိုဖာမီဖာဆိုတဲတဲတူနဲတဲတဲတူနဲနော်ဒါဆိုအခေါ်ဝင်နေဆို
တတတူနဲ့တတတူနဲ့နှုတ်စနဲ့ဆိုရင်တီမီဖာဆိုဖာမီဖာဆိုပြီးရင်တောက်ဒိုဒိုဆိုဖာမီရေဒိုအဲအဓိကအောင်ဒိုဒိုဆိုဖာမီရေဒိုပါစေဒိုတဲနဲ့တဲနဲ့တတတူโอเคเนาะဒီကောင်နှစ်ဆင့်ဖြစ်သွားမှာเนาะတတိယအကြောင်းပါเนาะဒိုဆိုဖာမီရေဒိုရေဒီဒိုဆိုဖာမီရေဒီအဲ့လိုသွားမှာเนาะကျွန်တော်တီးတာနည်းနည်းရှုပ်နေပြီเนาะဒိုဆိုဖာမီရေဒိုရေဒီဒိုဆိုဖာမီရေဒီဒီရက်နဲ့တတ်မယ်เนาะအောက်ဆုံးကြောင်ပြီးရင်ရေဒီဒိုဆိုဖာမီရေဒီဒီပြီးတော့မှာပြောတဲ့နဲ့ဒူဒူနဲ့ဒူပြောတဲ့နဲ့ဒူဒူနဲ့ဒူโอเคเนาะအဲ့လို့ဆိုရင်ပထမအကြောင်းကနေစပြီးတော့တီးခြင်းမယ်တာရာဒူဒူနဲ့တဲ့ဒူတဲ့နဲ့တဲ့ကဲဒီမျိုးဖြစ်ဖြစ်ချင်းကျင့်ပြီးတော့မှပြန်ဆက်ရမှာပေါ့နော်။သူကဆက်ပြီးတီမှတတာဆိုတော့ဒါကိုပြန်ဆက်ရမှာပေါ့နော်။โอเคတစ်ခါပြန်တီးခြင်းမယ်โอเคอารมณ์เลเจได้มาสิครับ